ကြပါပြီနော်အခုလေးမှာပွင့်လာတယ်လို့ခံစားရတာဦးဟုတ်ကဲ့ဗျာဘာကြောင့်မလဲဟင်မဟာဦးလေဒိုင်နူတွန်းဖွင့်လိုက်ပါဦးဘယ်အနစ်ကိုအစင်ချစ်တဲ့မုံမင်းစားတဲ့ဘယ်မီးရင်ဘယ်ဖာရင်ဦးစားလို့ဝေဒနာတင်း ဒီပွဲကြီးကိုကျွန်တော်ကပေးတပင်ဦးအရန်ချစ်တဲ့ဘေးဦးစင်မရင်ရင်တွေ့မတော်လေရပါဘူးခင်ဗျာနောက်တကမြန်မာနိုင်ငံမှာဇံပင်လာတူပေါ်လာအောင်လို့တွန်းထိုးပေးခဲ့တဲ့ပုဂ္ဂိုလ်တူရှိပါတယ်အဲ့ဒီပုဂ္ဂိုလ်ကတွန်းထိုးပေးလို့သာမုံမင်းဆိုတဲ့ဇံပင်သာပေါ်လာခြင်းဖြစ်ပါတယ်အဲ့ဒီသူကမန္တလေးသားဖြစ်ပါတယ်ကျွန်တော်စရာကိုလည်းပြသခွင့်မရလိုက်ပါဘူး ကျွန်တော်အမေရိကသွားဖို့ဆရာပို့ပေးမှာပါဒါပေမဲ့ဆရာကနေပြီးတော့မင်းဇာတ်ပင်မှာလုံးဝမယ်ဆိုပြီးပြောတော့နောက်ဆုံးဆရာစကားကိုကျွန်တော်နားထောင်ခဲ့တာပါအဲကြောင့်ဆရာဖြစ်စေခြင်းနဲ့မင်းသားဖြစ်ပြီးနိုင်ငံအတွက်ကျွန်တော်အတန်နိုင်ဆုံးကြိုးစားပေးနိုင်တဲ့အချိန်မှာ ကျွန်တော်ဆရာကိုကျွန်တော်ကာရိုအပြုခဲ့ရတာရေဝဲပဲဖြစ်ပါလေကျွန်တော် FMA ကျောင်းသားတူဖြစ်ပါလေကျွန်တော်နာမည် Steve ပါ FMA တင်ငယ်ချင်းရှင်အားလုံးခံစားမှာဖြစ်ပါလေ Thank you, my friend. The band, the kickle, the singing more to Bandit Way, who pussy, the big pagan, just a mess of the way. Stay out the kids, I'm not new. The Russian word, the meat's away, something to swim. Yankee the queen. Sing it all, I'm alive. Your mama got the twin. That's why, that's a guy. My son, the answer me. Who young win? Change your sin. Say, oh man, turn it a me down. Swim back in mouth. Sada, no, no, a pure mustang. Thank you, God, man. Say, my name, I'm on the mother. ခဲ့အကြိုက်တွေလဲတယ်ခဲ့လူလိုက်ရတယ်ခဲ့လူလိုက်မှလူငယ်တွေလာကြည့်မှာဘူးလူကြီးတွေဆိုရင်မကြခင်ကွယ်လွန်သွားမှာဆိုတော့ဘယ်လိုဇာတ်ပင်ကြည့်တော့မလဲလူငယ်လေးတွေယုံနေဝင်လာအောင်တော်တော်ကြိုးစားခဲ့ရတာဟုတ်ဗျာဒါကြောင့်သောသာသောသာမြမယောယာ Thank you.
လို့လားလို့အော်ပြည်သက်ပြောပြနေစရာမိုးရပဲရှိပါမလဲမမောဘူးမအေးရသေးတာပဲရှိတယ်မေမောဘုရားကျားလူနဲ့မဆိုင်ဘူးလေကမုမင်းရဲ့ကျားလူနဲ့မဆိုင်ဘူးလားဆွဲဟမ်ဆွဲကျားလူနဲ့မဆိုင်ဘူးဆွဲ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 နာချက်ချင်းကြည့်ပါဦးမိမစကားနားယောင်ပြီးတော့ငါတို့မောင်းထုတ်တယ်ကျားတဲ့လူမလားနဲ့ချစ်မယ်အဲ့ဒါပြောတာပါချစ်လားချစ်လားနမလေးကဲတာကြောင်လေးဘူးကောင်းတော့စင်ကန်လေကောင်းတော့စမ်းတဲ့ကြားလားဟုတ်ကဲ့ကြားတယ်ဗျာစင်ကန်နဲ့လေကောင်းတော့စမ်းရောစမ်းနေတာစမ်းနေတာနေမိမကြီးကျင်းမလားစမ်းသွားတာကြည့်ရောပါကြားလေမဟာရန်ကုန်စံပြတဲ့ပင်မကိုမိုးမင်းကိုဟာရစမ်းနေလောင်ဝင်းကဒီလိုတင်စားလိုက်ချင်လေရှင်ဘယ်လိုတင်စားမလဲဗျာမလဲကြားစမ်းပြတော့လေမိမနဲ့တောင်းလို့နေစတဲ့ပင်ဒီတန်နေမြမိကလည်းလူတီးရှင်ပြတော့မလားဗျာပြတော့လေဒီတန်ကြီးကဒီကနေ့ကုန်ပြီခလာပြောနေဆိုရင်တော့ပြတော့မယ်ရှင်ရသမီးရှင်ရေးစားသူကမူမင်းဆရာဆရာမလိုက်တန်းထုံးလေဗျာဟုတ်ဆရာကိုရင်ဒီခတ်ပြန်ဟောချက်တော့ကြီးချက်တော့ကြီးမူမင်းလုံးတော့ချက်တော့ကြီးရပါလားမလိုက်ပါသမားနေဖို့ချက်တော့ကြီးရပါလားတန်းထုံးလေမူမင်းလုံးတော့မြင်လိုက်တာဟုတ်ဆရာမူမင်းကတော့ပြည့်မူမင်းရှင်နဲ့မှာမှေးဘာမှမရှိဘူးညီမရေရွရင်ချင်းမှုတို့တွေတမင်တွေအားလုံးဘေးအခြေခံ၍ပိဿတ်ကိုဖြောပြတင်းပေးနေရတော့contemporary poetry ဖြစ်တယ်။ဒါကြောင့်ခင်းတဲ့လျော်နီရဲ့အမှုပညာကိုတင်ပြနေရမယ်။ဟုတ်ကဲ့။တော့မဟုတ်ရင်ညီမလေး tradition ဆိုတာထုလိုက်၊ culture ဆိုတာကထုလိုက်နေ။ contemporary ကိုဖြစ်ကိုမလာဘူး။ဒါကြောင့်ကျွန်တော်တို့မှားရင်းနေတာ။ကျွန်တော်ရဲ့ base အခြေခံကြာတော့အမွေနှစ်ကိုပျောက်ပြက်လို့မရ။ဟုတ်ကဲ့။အယိုးပေါ်အယွက်ဖုံးလို့မရ။မှန်ပါဗျာ။သို့တော့အယွက်တော့ရှိရမယ်။ဟုတ်ကဲ့။တစ်ချောက်ပင်ကြီးကျင်လာလား။မဟုတ်ပါဘူးဗျာ။မဟုတ်ပါဘူးဗျာ။အရွက်နဲ့ပါဒါအရွက်နဲ့ပဲလှပြီလားဗျာပန်းလေးတွေမမြင်ချင်ဘူးလားမြင်ချင်တာပေါ့ဗျာအဲ့ဒါကိုမော်ဒန်လို့တင်စားလိုက်ရအောင်ဟုတ်ကဲ့ဒါဆိုရင်အပင်တပင်ကပြည့်စုံပြီလားတဲ့ဘာလို့ဖြစ်လဲအသီးလို့သီးတယ်အဲ့ဒါကြမြင်မြန်ဟောဗျာအသီးကဘာတော့ post modern လို့ခေါ်တယ်ဒါတွေပြည့်စုံမှကျွန်တော်တို့ကဘာကူရင်မောင်းတန်းလို့ရမယ်ဟုတ်ကဲ့ကျွန်တော်တို့ရဲ့heritage လို့ခေါ်တဲ့အမြင့်ကြီးကခိုင်မြဲနေရ။ပင်စီကြီးကကောင်းပြီးတော့အကိုင်းကက်တွေရှိနေပြီးတော့မှအရွက်တွေနဲ့အပွင့်လေးအသီးလေးစုံလင်းတဲ့အမှုပညာတွေကိုကျွန်တော်တို့ဂုံးတင်ကပြတ်သွားမှာပေါ့ဗျာ။ဟုတ်ပါဗျာ။စံပြတဲ့ပင်စုံမာရီတမ်းမုန်းနေတဲ့ပင်ဟုတ်ပါဗျာ။ဒီတော့မြတ်မိကနဲ့ဂုံးတင်စံပြတဲ့ပင်မာရီတမ်းမုန်းနေတဲ့ပင်ဒီတော့မြတ်မိကနဲ့ဂုံးတင်မေးကဘယ်နဲ့လဲလာလာကဘုံမေးလာလာဟောစမ်းနေလာဝင်လာစံပြတဲ့ပင်စိတ်မာတဲ့သံဖို့မင်းတဲ့ပင်ညမြညမိခနဲ့ကုန်တင်ဟုတ်ပါဗျာစံပြတဲ့ပင်စိတ်မာတဲ့သံဖို့မင်းတဲ့ပင်ညမြညမိခနဲ့ကုန်တင်ရှင်ရသမီးတင်းနပါမေ hey, ခေစားလေကျ
ปานันติปาตะกังสุราชื่อเลยเป็นปานันติปาตะมาปานันติปาตะได้บ่ได้บ่ปานันติปาตะกังปานันติปาตะนี่บ่อีปานันหิมาปานันติปาตะกังอาปานันติกูมุมิอ่ะป้าอ่ะนั่นน่ะจนว่าปานันติปาตะมันติปาตะสอดาโพสต์โมเดมะ ปานันติปาตะโวยมะนะตะคลุรันตะปอริยะมีเสียปานันติปาตะเนี่ยอะไรโดนตะปานันติปาตะปานันติปาตะตอมโนยะคันเอาเนี่ยยกลุละเลยมะนาเลยป้ามาไม่ถึงพญาตาก็ไม่อยู่ซ้อดิเลยเตชะยกปานันติปาตะเออๆมันนี่ดูสินี่เลยดิเจ้ามานี่ดูว่าเวรีเฮ้ยล่ะเจ้าๆๆๆบูเลยไม่นี่เลยฮะเจตุลมาเองก็ตุเนลุยเจ้าๆบูมีเลยอะมาก็อารมณ์ว่าเจ้าๆบูหมดเลยอ๋ออ๋อตรุตรุตรุน่ะก็อะเลกองตี่ดิมาเสียด้วยล่ะเอ้ตู้เมียก็ใส่ไม่กล้าอ
အဲ့လိုလေဆရာကြောင့်မပြောနဲ့ခုနကကိုမိုးမင်းပြောသွားတဲ့စကားအဓိပ္ပာယ်အများကြီးပါတယ်မှားတော့ဗျနော်ဥစိတ်ပါတယ်ဟုတ်ကဲ့လူလူအုတ်စင်ဝင်းဟုတ်ကဲ့ရှာတော့ဦးဟုတ်ကဲ့အခုလိုခန်းခန်းနာနာကပြတော့ဦးလူလူဥစင်ဝင်းနဲ့ဥစင်မနဲ့ဟောဒီပေးတက်တဲမှာသာရှင့်လေဘလောက်များခုံနံပါတ်တွေရှာအောင်လဲလို့ချုပ်ခါဟောအမခင်ဗျာလေးဟောခေတ်ကတဖြည်းဖြည်းပြောင်းလဲလာဟုတ်ကဲ့ကျွန်တော်ရင်းဘဘဥစင်ကြီးခေတ်တည်းအရင်ပြောင်းဟောဟန်စမုံဝင်းတင်မောင်ဆန်းလုံးတင်မောင်ဆန်းလေးတားလေးတားကလေးဟုတ်လားဒီမောင်ဆမ်းမင်းဝင်းဟောဆွမ်းဆွမ်းသာနီတို့ကဲကြွပါလေနီနော်ဟုတ်ပြီတို့ရသသားတွေကျွန်တော်တို့ရဲ့အမှုပညာတွေနော်ကလေးတွေပြောင်းလဲလာသောမြစ်စစ်တွေနဲ့ဖန်နှီးမှုတွေနဲ့ပြည့်တဲ့ခြင်းဝင်တွေရောက်ရှိအောင်ကြိုးစားခဲ့ပုံလေးကိုတယောက်ကတော့စမှာဖြစ်မယ်ဘယ်သူစမှာလဲစလိုက်စလိုက်စလိုက်တော့အာတို့လာဒီလိုလာကဲစမှာရန်ကြီးနာမေဟဲ့တို့တွေရတိလာတို့တွေရတိလာတို့တွေအဲမှာမင်းကိုချက်ကြိုက်ဦးလေးနေဦးလေးဦးလေးဟိုဟိုကိုရပန်းဟိုကိုရပန်းကိုရပန်းမကြည့်ဘူးဟိုဒီကကိုရပန်းလာကဲမေးအောင်ရာနေဦးလေးသားလေးကဲလာပါသားလေးခဏနေဦးလေးလည်းတီးရင်တာဦးလေးတိတ်တီးရင်နေပါကြည့်လေအိမ်ပြန်နေတာတစီကပြေးလိုက်ပါမယ်ကဲတော့ကျွန်တော်တို့ထော်ပြတဆက်မှုကိုပြောင်းလဲပြည့်တယ်ဒါကကျွန်တော်တို့နှစ်ပါးသွားပြောင်းလဲပြီကျွန်တော်တို့စက်တင်မှာတင်ဆက်တဲ့ခါမှန်တာမစ်ရှင်နော်တွေနဲ့ပြော်ပါတင်ဆက်တဲ့ပုံစံလေးကိုပြောင်းသွားပြီနော်ဟုတ်ကဲ့ပါဆက်တင်ဦးလေးမိုးမင်းပြောသွားတဲ့မော်ဒယ်လေးပြောင်းသွားတဲ့ချိန်လေးကိုကျွန်တော်အဲ့တော့မြူးကျွားနဲ့ကျွန်တော်တို့ရဲ့လူရှင်တော်တွေကိုခေါ်ပါပြီကျွန်တော်ဒီဆိုပြအောင်ဗျာလူရှင်တော်ကျွန်တော်တို့ရဲ့ဟာသညီကိုလေးဟာသညီကိုလေးဒါအငယ်ဆုံးလေးဒါကျွန်တော်ညီအငယ်ဆုံးအငယ်ဆုံးဆရာရဲ့လူရှင်တော်တွေပါကျွန်တော်တို့မင်းသမီးတွေကအကုန်ကြောတယ်ဘယ်လိုမင်းသမီးတွေကိုကြောရအောင်ပြည့်ရှင်ကြေပါအဲထွက်လာတဲ့နေရာပြင်းမာနေတာဟိုအပြစ်ကရှိပြီပေါ့ဩဒီနေရာမှာကျွန်တော်တို့တွေကနေဒါဥပ္ပစင်ရဲ့1 130ပြည့်เนาะဒီမှာလာရောက်ပြီးတော့ဖြည့်ဖြည့်ခွင့်ရတာဂုံလဲယူပါတယ်ကျေးဇူးလက်တင်ပါတယ်ဟုတ်ကဲ့ဒါပြင်ဂုံဥစရာကျေးဇူးတင်စရာကျွန်တော်တို့ရဲ့ပညာသင်လူရှင်တော်လေးတယောက်เนาะဒီမှာကျွန်တော်ထပ်ပြီးမိတ်ဆက်ပေးပါမယ်ခလေးကအတွေ့အကြုံတော့မရှိတော့နည်းနည်းပရိတ်သတ်နဲ့မိတ်ဆက်ပေးရမှာကြောက်တက်လက်နဲ့เนาะခလေးကစင်မမတက်ဘူးလက်ခုပ်ကျဲကြီးမတီးနဲ့လန့်ပြီးမေ့လဲသွားမှာဆိုရင်เนาะကဲခလေးလာလာလာခလေးရှက်တက်တယ်သူကခလေးလာပါကလေးလေးပါပါပါလို့ရဆိုတော့ကျွန်တော်ဟာမဟုတ်ဆမ်းမင်းကိုလူကြုံပေးလိုက်တယ်မတိပါဘူးငါကွန်ရင်မဲတော့ကြွလာတယ်မှတ်လို့ကိုကျွန်တော်ညီကိုလည်းဒီမှာတခါလဲကျွန်တော်လည်းကမယ်ဆိုတော့သူလည်းထွက်မယ်ဆိုတော့တခါလဲနော်အဲ့တော့အားလုံးကဲမေးအောင်မယ်ချင်းရဲကပြောင်းလာတယ်တားလေးခဏလေးဒီကလူရှင်တော်လေးလေးတို့ကဘုမထွက်တာဟိုလူတွေကနိုင်ငံကျော်လူရှင်တော်ကြီးဆိုတော့တားနေပါမိတ်ဆက်ပေးလိုက်အောင်
ยาดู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 ผมมาตีดูเดี๋ยวไปก็รอจนเราเนี่ยเมียเนี่ยสมัยตัวเองจะดูเกล้านะเราบูชาดูดูเข้ามาเลยนามัยอะไรตาดูเข้ามาแล้วบ้านดูว่าเราอากูดูอีกเดี๋ยวไปก็กูมุ่งไปดูเข้ามาเลยเอาเกล้าเจ้าเราสมัยตัวเองปะเดี๋ยวไปก็เลยกูก็ลาดูเข้ามาเลยเดี๋ยวก็รอจนเราอุลิอุลิเจียนไปดูไปเลยเดี๋ยวรอจนเราสมัยตัวเองจะไปดูสมุทรเลยเจ้าเจ้าเนี่ยตาลีเจ้าเจ้าเนี่ยมองป้องมุก ไม่จ้าสวยนะจันโอ้ยน้องเล็กทัดเดินหาเลยทะเบียนเลยเจ้าเจ้ายันเนี่ยเราคงยาเลยจันโอ้ยเจี๊ยเราไม่ต้องมันนี่อาเป็นตัวไม่มาดูมีแต่สีเราไม่มีโชว์ละเลยไอ้ปลาดีกว่าไหมล่ะบาลเลยเมียโฮอาจารย์เราแต่สีเราไม่มีโชว์ละเลยแต่ยกดีกว่าละบ้านยกดีกว่าละบ้านเจ้าตาเลยเกรงเกรงพาเบี้ยวเจนโอ้ตีละเลยไม่เบ้ตีละเลยตีละเกรงตีละตีละ ชั่วโมงไม่เนี่ยตีละมึงก็ตีละเลยมึงวิ่งก็ตีละตีเลยตีเลยมึงสุดรักน้องยิ่งมาเลยมาเลยมาเลยมึงสุดรักเชฟบ้าเซ่มาเลยมูยมาเลยมูยี่มีอะไรมูยอะไรเต็มเต็มยังเชฟยี่มูยมีจับตุ้มพิวยอันลงกูอังเซ่ฮ่าเฮ้ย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 
ตีล่ะโหลไม่ไล่ตาตีล่ะบาเลยสอหันซาลีเนี่ยบวชอสอตีล่ะโหลดิทีนี้เนี่ยจนเราไม่ไล่จ๋าบาหันซามวนเหยโหลขึ้นล่ะล่ะดิทีนี้เนี่ยเปียวยอกจ้าบาแล้วตะบ้าเนี่ยนี่ซะพี่แล้วไปตะอาลงอ่ะนี่เปียวหันซามวนเหยโหลอ่าเราอมีไปไล่ตาโอเครู้สรว่าไปตะเนี่ยมาแล้วกูบวชเนี่ยกูชื่อเดกูบวชใส่สรแล้วกูบวชเนี่ยตูชื่อเดเนาะเราเลยเราบวชเนี่ยเราชื่อเดลูชนอยมาแล้วกูบวชเนี่ยกูชื่อจ๋าอยู่เว้ยตะ
เนาะตุ๊ยเนี่ยเดี๋ยวมาเลยยอมมาเอาเหมือนกันเนาะเอาเถอะดูโลโก้กิจาเลนูเสร็จสรรหมดสิเนี่ยเอ้าจนเราตาพี่ยอดีเซมมาลูชโนกะบาคลีเลยสุบิยอกูอ่ะขอตินทาอ่ะกูอ่ะเนี่ยบวบบ่เลยตุ๊ยเนี่ยบวบบ่เลยตุ๊ยเนี่ยตะนาบาเด้ตะนาบาเด้โหบักกะคลีโหบักกะคลีเอ้ยไอ้คลีสุโลจิตองเมียวมาไล่ดาวนี่ล่ะเนาะตองเมียวมาไล่ดาวนี่ล่ะตะทองซาเลยโหบักกะสวยกระไบ่เนี่ยจนเราอกูกูกูตาดู คุยมาเลยมาเรียนเจน่ะสักคนนึงเนี่ยทองจ้าตัวละไหนผู้ติดต่อมาล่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 ะไหนผู้ติดต่
cenderung ni ni kata kuku cenderung ni mika barai ya. Kali ni kata lor, di ni jauh cenderung kuku jauh bawa biar barai. Mee di di kali ni ni seni di kuku mika barai asal. Di bawah macam cenderung media ayah kali tu cenderung. Kali ya cenderung kenal sesama barai. Kali kama kaku di alamu kena tung-tung biro slow motion ni kali kaku ni. Hari kaku ni di kau. ที่บริมาจันทร์เมื่อเดียร์จันทร์ก็กู้เจ้าจันทร์พิวบีเดตบอลจันทร์ก้าวตาลีพิวเดตบอลโอ้ต
动动比较 step motion 不？好的，哦 ，OK， step motion。现在伢子要弄表表了吧？就弄做啥么事嘛 ？step 做啥就先练一练玻璃，我们看一下路过，喏。那比较第二那比较，第二个那比较，我们今年他的，啊，古家的路线哦，阿龙来的苏家人呢，把宝马的嘛，第二说宝五的。啊，宝五，好吧的。我那的伢的，他宝马不他宝五，就弄这动那么面目的路吧。好嘞。มาปูเนี่ยมาปูเนี่ยมากูวัยรุ่นอยู่สุขชาบุหมาโอ้ไม่ไหนนี่ยิ่งแบบโอ้โหบัวคลิ้นหนูใจนี่เฮ้ยกูบัวเนี่ยกูชี้จ้าละเออคลิ้นหนูใจเนี่ยสุดยอดใหญ่เนี่ยโอเคอะไรมาเออยายยายนะบัวจริงจริงเอาเปลี่ยนดูแลเลยโอเคเอ๊ะทำไงยี่มาโอ้มามาด้วยล่ะคลิ้นแล้วเพื่อใจพูดในพี่กว่าจ้ะเออจริงจริงเอาอะไรคลิ้นแล้วเพื่อใจล่ะเออเลยอะไม่ต้องเอาใจดาวเล่นนะพวกเราลากันไหมเนาะภาษาเบียร์ยาไปครับเนาะเนาะเนาะเกย์ดอก
ကားလေးကလေးကနော်အကားထဲမှာမြန်မာတီးလုံးထဲမှာခေကားလေးရောကားသွားတာဟုတ်ကဲ့တာလီပါပြောခြင်းလေကိုင်းရလည်းကားပြီးသွားပြီအေးပါပဲဘုံဘုံမင်းကလည်းကားပြီးသွားပြီဒီကကျွန်တော်လည်းကျွန်တော်တို့ကခုနကဘာဘာဥပုသ်ရေပွဲဆိုဘာဘာရဲ့တချင်းတွေပဲကားတာဟုတ်ပါဒီကကျတော့ကျွန်တော်လည်းကျွန်တော်တချင်းလေးနဲ့ကျွန်တော်ကားခြင်းပဲရှင်းလေးလေ ပရိသတ်တွေလက်ခုပ်လေးဒါမျိုးလေးတီးပြီးပါတက်တက်ဟေး ကျွေးတဲ့သူမလားချင်းကျွန်တော်သိမှာနေမရောကားနဲ့လင်းတော်ဟိုရီဇာဝါကဘုရားရင်မောကလို့မရဘူးဗျာတယ်လီပေါ်ပြောင်းကြခြင်းစင်ခေါ်တာဒီပြုံးလေးရှင်နေမမိလင်းသွဲတော့ရှိတာပဲကွာဒီမှာသမင်မလေးချေရရင် Don't think about me, me, oh, God.